အားလုံးပဲမင်္ဂလာပါခင်ဗျာညီမတီဗီရွှေကျွတ်ချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်เนาะပရိသတ်ကြီးများတို့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အကြောင်းလေးကတော့လူကိုရမှာအမြဲတမ်းပြုလုပ်လို့ရှိတဲ့နေရဲ့အကျင့်ကိုဗီဒီယိုနဲ့ပြလာတဲ့ချစ်သူကောင်းမလေးရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးနေရဲ့ဆိုတာနဲ့ပရိသတ်လက်ခံအားပေးမှုတွေရရှိထားတဲ့သူတ
ူတွေပေါ့နော်ပြိသက်တွေအားကြရတယ်မိသားစုဘဝလေးကိုလည်းပန်းဆိုင်ထားကြပါသေးတယ်နေရဲကတော့ဇကားကြီးတွေမှာလည်းပါဝင်ကြိုးဆောင်ပြီးအောင်မြင်မှုတွေအပိတ်မှုတွေရရှိထားတာပဲဖြစ်ပါတယ်နော်ဒါအပြင်ပျော်ရွှင်စရာဝလိရှင်လေးကိုလည်းပိုင်ဆိုင်ထားပါတယ်အခုမှလည်းပရိသတ်တွေအားကြစေမယ့်ဗီဒီယိုလေးကိုတွေ့မြင်ရမှာပါနေမွနေလေးမှာချစ်သူလေးကဗီဒီယိုလေးနဲ့ surprise လုပ်ထားတာပဲဖြစ်ပါတယ်နော်ဘလို့ surprise တိုက်ထားလဲအောက်ကဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါအောင်နော်ပရိသတ်ကြီးတို့ရဲ့